ကတငင်းနဲ့အားလုံးမင်္ဂလာပါဗျာဒီနေ့တော့ဒီငင်းတယောက်ကဒီပုံစံလေးလုပ်ပြပါအောင်တဲ့အဲ့တော့ဒါလေးကတော့ဟိုတည်နေတဲ့ဆရာတွေအတွက်ကတော့အရန်ကိုလွယ်ကူတဲ့ပုံစံလေးပေါ့နော်ဒါပေမဲ့မသိတဲ့ငင်းတွေအတွက်ကတော့တော်တော်လေးလောရမယ့်ပုံစံလေးဖြစ်နေအဲ့တော့ဒါလုံးဝမသိတဲ့ငင်းတွေအားလုံးကိုဒါဦးဇင်းတို့ရည်ရွယ်တာဖြစ်လို့ငင်းတွေဒီဆရာတွေအားလုံးတော့ကြော်သွားကြပါဒါလေးဦးဇင်းတို့စပြီးတော့လုပ်ကြည့်အောင်နော်သူသုံးပြတဲ့အားလေးကိုကြည့်မယ်ဆိုရင်ဒီအပေါ်ကစာတွေမှာပေါ့ဒီ logo လေးပဲအဲ့တော့ဒီပုံစံလေးကြည့်မယ်ဆိုလို့ရင်သူကအယောင်မျိုးပဲသုံးခဲ့တယ်နော်ဟိုစတုတ်ခဏတဲ့အယောင်နဲ့စတုတ်ခဏတဲ့အယောင်လွဲလို့ရှိရင်အယောင်မျိုးပဲသုံးတယ်အပြာရဲ့ဝါလို့ရအဲ့တော့အဲ့ဒီအယောင်လေးနဲ့ပဲဦးဇင်းတို့လုပ်ကြအောင်နော် okay တကယ်ကြီးအားလုံးစပြီးတော့လုပ်ကြည့်အောင်ပါဒီလိုဖိုင်တွေယူတဲ့မှာဦးဇင်းတို့လိုအပ်တဲ့ဒီ site ပမာဏကိုဦးဇင်းတို့ထပ်ကြည့်အောင်ဒီမှာတော့ဦးဇင်းတို့အများကြီးမထားတော့ဘူးเนาะဟိုဒီမှာ3လက်မှတ်ပတ်လက်လောက်ဆိုရင်လည်းအဆင်ပြေတယ်ဟို4လက်မှတ်ပတ်လည်းအဆင်ပြေတာပဲအဲ့တော့4လက်မှတ်ဆိုတော့4လက်မှတ်ပတ်တဲ့ထားပေါ့ဗျာเนาะ3လက်မှတ်ဆိုတော့3လက်မှတ်2လက်မှတ်ဆိုတော့2လက်မှတ်ပေါ့ဒါတော့ကြည့်သိပြဿနာမရှိဘူးရေးကြည့်တာကဒီအဲ့ပုံစံလေးဖြည့်ပြီးမှဦးဇင်းတို့စာရုပ်ကိုခိုက်ဖြတ်သွားတော့လည်းရတယ်เนาะဒီတော့အဲ့ပုံစံလေးပဲဦးဇင်းတို့ကလုပ်မှာအဲ့တော့ဦးဇင်းဒီမှာယူကတော့ဖိုး300ယူပြီးတော့ okay နေလိုက်တယ်เนาะဖိုး300ယူတော့ okay နေလိုက်တယ်ဒီလိုလေးဖြစ်လာပြီပြီးပြီဆိုရင်နံပါတ်2ဟုတ်မယ်နော် electrical method ကိုယူပြီးတော့ဒီတိုင်းလေးဆွဲလိုက်တယ်အဲ့တော့ electrical method မှာပုံမှန်တဲ့တိုင်းဆွဲတယ်ဆိုရင်သူကအဝိုင်းမညီဘူးတွေ့တယ်မလားဘိန်းကြီးလည်းဖြစ်ရင်ဖြစ်မယ်ပြတ်တိုက်လည်းဖြစ်ရင်ဖြစ်သွားမယ်နော်ဒီမဲ့အဲ့ဒါကြောင့်မို့သူ့ကိုဘာလုပ်ရမလဲဆိုရင် electrical method ကိုယူလိုက်တဲ့အခါမှာဒီအဝိုင်း smart ကြအဝိုင်းညီဆွဲနေတယ်ဆိုရင်ရှက်ကိုခံလိုက်ရှက်ကိုဖိလိုက်ဒါဆိုရင်ဝိုင်းသွားပြီနော်အမေရှက်ကိုဖိလိုက်ဝိုင်းပါပြီရှက်ဖိပြီးဆိုရင်လိုတဲ့နေရာရွှေ့ဖို့ဆိုရင်ရှက်ကလည်းဖိထားမယ်နော်ရှက်ကိုလည်းဖိထားမယ်ဒီစပီဘာကိုနှိပ်လိုက်ရှက်ဖိပြီးစပီဘာနေနိုင်ပြီဆိုရင်ဒီမှာလိုတဲ့နေရာရွှေ့လို့ရတယ်လေကောင်ရွှေ့ပြီးဆိုရင်ရှက်ကတော့ဖိထားမယ်စပီဘာကိုလွတ်လိုက်မယ်ပြီးဆိုရင်ထပ်ပြီးတော့ဆွဲမယ်ဒါပဲနော်ရှက်ဖိမယ်ပြန်စပီဘာကိုဖိမယ်ပြီးလိုလိုပြန်တင်မယ်လွတ်လိုက်မယ်ပြန်ဆွဲမယ်ဟောရှက်ကတော့ဖိထားမှာပြီးမြင့်ဖိထားမှာပဲနော်ဟောအဲ့မဲ့ဒီအတော့ဟောဖိဒါဥစဉ်အကြီးဆွဲပြတာ3လက်4လက်မှဆိုနေလိုက်မှာနော်ဟောဒီလိုရသွားပြီဆိုရင်ရပြီ okay ဒီမောက်ကအရင်လွတ်လိုက်တယ်ဟောဒါတော့ဝိုင်းညီသွားပြီနော်အဲ့လိုလေးဖြည့်သွားပြီဆိုရင်ဟုတ်မယ်နည်းလေယာယူလိုက်တယ်ဟောနည်းလေယာယူလိုက်တယ်ပြီးပြီဆိုရင်ဒီမှာဖိုးကရောင်းအနက်ထားမယ်နော်ဖိုးကရောင်းအနက်ထားမယ်ပြီးဆိုရင် add စတုတ်မှာ3000ထားမယ်ဒီမှာစတုတ်3အနက်ကာလာကအနက်ထားတယ်စန္ဒာယူတယ်ပြီးဆိုရင်ခွင့်လိုက်တယ်ဟောနည်းလေးနော်အဲ့လိုပြီးသွားပြီဆိုလို့ရှိရင်အဝါရောင်လေးထည့်တော့မယ်နော်အဲ့မှာဖိုးကရောင်းကိုပြန်ယူမယ်သူ့ရဲ့အဝါရောင်လေးကျဲတဲ့အဝါရောင်ပေါ့နော်ဒီမှာတော့ဦးဇင်းတို့ကဒီသူ့ရဲ့အဝါရောင်လေးကဘာလဲဆိုရင် FBF 443ဒါသူ့ရဲ့အဝါရောင် FBF 443 okay နေလိုက်မယ်ပြီးပြီဆိုရင်ဒီမှာpin bucket 2ယူမယ်เนาะ pin bucket 2ဒီ eraser 2ရဲ့အောက်မှာရှိတဲ့ pin bucket 2ယူတယ်ဒီထဲမှာဦးဇင်းတို့ series ပုံးလေးကို launch ချလိုက်နှိပ်ပေးလိုက်တယ်ဟောဒီလိုလေးပြီးပြီဆိုရင် control D နဲ့ selection ဖြောက်မယ် control နဲ့ selection ဖြောက်ပြီးဆိုရင်အဲ့ဒီအဝိုင်းဟောဒီ layer 1ကိုပဲ control J နဲ့ copy ပွားလိုက်တယ်ဟုတ်မယ်เนาะ control J နဲ့ copy ပွားမယ် control T နှိပ်တယ်ပြီးပြီဆိုရင် share order ဖိပြီးတော့ညီလေးအတွင်းထဲကိုလည်းဆွဲလိုက်တယ်ပုံစံလေးเนาะတွင်းထဲကိုလည်းဆွဲလိုက်တယ် share order ဖိပြီးတော့တွင်းထဲကိုလည်းဆွဲလိုက်တယ်ပြီးပြီဆိုရင်မောက်ကအရင်လွတ်တယ်ပြီးဆိုရင်ဒီညီလေးနှိပ်လိုက်တယ်မင်းနေပြီးတော့တွင်းထဲကိုပြန်ထည့်တော့မယ်ဆိုတော့ဖိုးကရောင်းကိုနှိပ်တယ်အပြာရောင်ကိုဦးဇင်းတို့ထည့်တော့မယ်เนาะအဲ့တော့003900เนาะပြာရောင်လေးဒီတဲ့နေနဲ့ပြရဲဟိုအစိမ့်ကြီးနဲ့ဆိုတော့ဒီဘက်နေလဲပြောင်းလိုက်ပေါ့ဒီလိုเนาะအဲ့တော့394939နဲ့ဒီပုံစံလေးပေါ့เนาะအဲ့ဒါလေးသွားကြည့်အောင်ပြီး bucket တို့နဲ့ထည့်လိုက်တယ်ဟောဒီမှာဒါဆိုရင်ဒီပုံစံလေးဖြစ်သွားပါပြီเนาะအဲ့တော့ပြီးပြီဆိုရင်ဦးဇင်းတို့ဒီရဲ့ကိုသူ့ပုံစံလေးတိုင်းဆိုရင်ဒီတွေကိုဘာလို့မလဲဆိုတော့တရားလေးထည့်တော့မှာဒါလေးထည့်ပြီးတော့စာလေးရေးဦးမယ်เนาะအဲ့တော့ဒါလေးကိုဦးဇင်းတို့ထည့်တော့မယ်เนาะ file open ဦးဇင်းတို့ကဒီပုံစံလေးကိုအဲ့ဒီပဲဖြတ်ထားတာသူ့ပုံလေးကပဲဦးဇင်းတို့ဖြတ်ထားတာဆိုတော့ဒီလိုလေးယူလိုက်ပြီเนาะ
ဒီပုံစံလေးယူပြီးပြီအဲ့တော့လိုအပ်တာတွေကိုဦးဇင်းတို့ကဒီပုံစံလေးယူပြီးပြီဆိုရင်အကောင်လေးကိုဦးဇင်းတို့ကရန်ဂူလာမကွစ်တို့နဲ့လိုအပ်သလိုတစ်ခုချင်းဆွတ်ထည့်မယ်ဒီမှာလေးနော်တစ်ခုချင်းဆွတ်ထည့်တယ်မူတူပြောင်းတယ်ဒီတဲ့ကိုဆွဲပြီးတော့ယူတယ်ဒီတဲ့ကိုထည့်လိုက်တယ် control T ယူတယ်ရှော့ပြီးတော့လိုအပ်သလိုလေးဆွဲကြည့်မယ်အဲ့လေကောင်တက်လေးဆိုတော့ဒီ view တွေဝင်လိုက် view ဝင် new ကယူမယ်50% ထားမယ်50%ပြီးပြီဆိုရင် view ထပ်ဝင် new ကယူအပေါ်ပြောင်းဟုတ်နော်အဲ့ center ကိုပြောင်းဒီထဲမှာလည်း50% ထားတယ်လေကောင်တက်တယ်အဲ့ဒါရင်သူတို့နှစ်ခုကိုတော့ဒီလေကောင်တက်တဲ့အရင်ဆုံးဒီဝိုင်းနှစ်ခုကိုလေကောင်ထားလိုက် control T လုံးဝလေကောင်တက်တယ်တွေ့ရလို့မှာပုံနည်းနည်းတင်ပဲလေကောင်လေးကြာသွားဒါလေကောင်ကြာတယ်ဒီလိုတော့လေကောင်ပဲပြီးပြီဆိုတူတယ်လေကောင်ချမယ် control T လေကောင်တက်ဖို့ပေါ်တင်အဲ့ဒါလေကောင်တက်နော်လေကောင်တက်ပါတယ်control T နေပြီးတော့သူ့နည်းနည်းလေးတေးလိုက်အောင်လေအတိမတာလေး okay နောက်တစ်ပုံယူမယ်နော်ဒီမှာနောက်တစ်ပုံယူမယ်စာရွက်လေးပေါ့နော်မူတူပြောင်းတယ်ဒီထဲဆွဲထည့်တယ်control T နှိပ်မယ်သူ့ကိုလည်း share order ဖိပြီးတော့အပြင်ကိုလည်းဆွဲကြုံတယ်ဒီနားလေးသူလည်းထားမယ်โอเคဒါပါပဲဗျာဒါစာရေးလိုက်ယူပါပဲเนาะအဲ့တော့ type တို့ယူလဲဒီမှာဦးဇင်းတို့စာရေးပါတော့မယ်ဗျာเนาะဒီမှာစာရေးပါတော့မယ်စိတ်သက်စီကံပညာဖြူအောင်ပြောင်းမယ်เนาะစာရေးမယ်ဆိုဖြူအောင်ဒီပေါ်မှာပြောင်းမယ်စိတ်သက်ဖြူအောင်ပြီးပြီဆိုရင်စိတ်သက်စီကံဖြူအောင်ပြီးဆိုရင်ပညာဒါပါပဲဗျာနားလည်းမထင်ပါနဲ့နော်တခုချင်းပြင်မယ်ဗျာ55ဆိုသူ့ကိုကျွန်တော်တို့ဒီ40နဲ့4လောက်ပြင်မယ်ဗျာပညာကို44ပြင်တယ်ပြီးပြီဆိုသူ့ကိုလည်း44ပြင်လိုက်မယ်ဗျာစလုံးညီတော့အောင်နော်44သူ့ကိုလည်း44ပြင်လိုက်မယ်ဗျာစလုံးညီတော့အောင်နော်โอเคအဲ့ဒါဆိုရင်ဒီလိုဒီမှာတစ်ခုချင်းတင်ကြည့်အောင်ဗျာ40တော့နည်းကြီးသေးတယ်နော်control T စိတ်သက်စိတ်သက်တကယ်လို့ရှိရတဲ့နဲ့တီးပြလိုက်မယ်ဗျာဒါသူရဲ့ဒီဒီ3816တယ်နော်3816ကိုလည်းဒီမှာ3816 sorry 38တနမ16နော်သူလည်းပဲ38တနမ16ရာကဲဒါဆိုရင်ဒီနေ့အားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်ရမ်းလွယ်တယ်နော်
တခါကျတော့ဟိုနည်းနည်းတစ်ဖြည်းဖြည်းနဲ့ဒီလုံရင်းနဲ့ပဲကျွန့်ကျင်သွားတာလုံရင်းနဲ့ပဲတစ်ဖြည်းဖြည်းနဲ့နားလေကျွန့်ကျင်သွားမှာအဲ့ဒါကြောင့်ငင်းနေလုပ်ကြပါနော်လုပ်ကြပါတခါဘလို့ဖြစ်တယ်လဲဆိုရေသုံးတွေးကြည့်ဘလို့လုပ်ရင်ဖြစ်နိုင်တယ်ဆိုတာလေးလည်းအရင်ဆုံးတွေးကြည့်အဲ့ဒါဆိုရင်ပို့ပြီးတော့အဆင်ပြေတယ်ကြဒါဆိုပြီးတော့ရည်ဗျာနော်ပြီးတော့ view ကိုဦးတို့ဒီ clear guide ကိုပြန်ထားလိုက်အောင်ဒီတနည်းနဲ့အားလုံးစင်ပြကြပါစေနော်အစင်လေးပြည်မှာအရန်လေးလွယ်ပါတယ်နော်အရန်လည်းလွယ်ပါတယ်ဗျာကဲဒါဆိုပြီးတော့ဒါလေးကိုဦးဇင်းတို့ကဒီစိတ်ရင်းတဲ့အခါဆိုရင်သူ့ကို file cn နဲ့ဒီမှာဦးဇင်းတို့ location ရွေးလိုက်တယ်ထားမဲ့နေရာရွေးလိုက်တယ်ဟိုဒီထဲဆိုရင်လည်းဒီထဲကိုရွှေ့လို့ရတယ်နော်ဒါ desktop ဘုံ desktop အဲ့တော့ဒီမှာ file မီပေးပါတယ် file မီကတော့ဟိုမှာကျူလို့ပေးလိုက်မယ်ဗျာ file မီနော်အဲ့ file မီပေးပါတယ်ပြီးပြီဆိုရင်ဟိုမှာ format ရွေးပါတယ် format က PSD file နဲ့စီမယ်ဆိုရင် PSD file နော်ဒါမှမဟုတ်ရင်ဓာတ်ပုံနဲ့စီမယ်ဆိုရင်ဓာတ်ပုံတော့ JPEG နော်အကယ်၍အဲ့လိုမှဓာတ်ပုံနဲ့မစီချင်ဘူး PNG လို့ PNG ဥစ္စာ PNG နဲ့စီရမယ်နော် PNG ကိုရွေးတယ်ဟို desktop ရွေးတယ်ပြီးပြီဆိုရင်စီလိုက်တယ်ဒါပါပဲကဲငင်းနေအားလုံးဒါလို့ရှိရင်ဒီကနေ့လေးနားလည်မယ်လို့ထင်ပါတယ်အရင်ကလွယ်ပါတယ်เนาะလုပ်ကြည့်ပါဦးလို့ဒီမဲ့ဦးဇင်းတို့ဆက်လက်တဲ့ပုံလေးအားလုံးတကယ်ချင်းနေစီမကြပါစေ